Hello gang, Sangha. So my name is Wayne Fakulo again from godominia.com, bridalmyanmar.com, sandidigoda.com. Site don't tell you what to say about it. I'm here downtown Godominia. That's your name. Hey, yo, Leo and Fleet are now young Juzaba. You think I'm going to do it in UI. Did you think I'm not a center man? Now, think I'm not a hoodie. Think I'm not a center man. But being now, think I'm not a center man. Now, the same channel. Yeah, you're doing that. ไอ้ตัว Leo Infinite เอาเตะตันลีแล้วอ่ะดิฉันน้าเลี้ยงเอาบ่บ้าจังเลยนอกไปจรเราอ่ะ custom adapter ဖြစ်တယ် base adapter adapter เนี่ยအသေးအတန်အသေးလေးတွဲပြီးတော့အမြင်ဒီအဲသုံးွားမှာဒီ Leo Infinite ကို good အဲ့တော့ကျွန်တော်နောက်တစ်ဆင့်ကိုတက်ကြမယ် easy going မယ် make sure နားလဲဝါးပြီးတော့ကျွန်တော်ဝမ်းတာပါတယ် Leo Infinite audio ကိုဘယ်လိုယူလဲဘာညာတော့ Leo Infinite audio view audio Java view audio ကိုတိစောက်ပေးကြောင်းတိစောက် resource xml file ကိုယူကြောင်း view group တစ်ခုထည့်ကြောင်း option နဲ့မထည့်လဲရထည့်လဲထည့်ရလဲလို့ပြောကြောင်းစာပြေမေးဆိုတင်ပေးခဲ့ပြီဒါပေမဲ့မထည့်ခဲ့ရင်ဘာဖြစ်သွားရည်လဲကျွန်တော်တို့ရဲ့ pattern root view ဖြစ်သွားရည်เนาะဒီကောင်က root view ကိုပြောတာဗျာ parent ဆိုတာ root view ဘဒူကကျွန်တော်တို့ pattern ရဲ့မိခင်လဲဘဒူကကျွန်တော်တို့ pattern မှာ root view view group ကြီးဖြစ်နေလဲကျွန်တော်တို့ pattern ရှိတဲ့ area မှာ loss pattern ရှိတဲ့ area မှာ view group ကဘဒူလဲလဲဘဒူမှမရှိဘူးအစားအသော linear လေးယောက်ရှိရင်ကျွန်တော်ဖြတ်ထုတ်လိုက်တာဒီက view group အခုတော့အဲ့ဒီ view လေးတစ်ခုပဲရှိရတယ်အဲ့ဒီ view ကိုယ်တိုင်ကပဲအဲ့ဒီ view ဖြစ်သွားရည်เนาะဒီ view ဖြစ်သွားရည်တကယ်လို့ကမိဘရှိမယ်ဆိုအဲ့ဒီမိဘကဒီ view ဖြစ်မှာဒီ view ရကကွာဟာချက်ရှိရနော်အဲ့ဒီကွာဟာချက်လေးကြောင့်ပဲမိတ်ဆွေတို့ခဏကြာရင်ကျွန်တော်တင်မဲ့တင်ခမ်းတာတွေက Google မှာလဲ Google documentary မှာလဲတခြားရှင်းပြထားခြင်းအားနေတယ်ဟိုကျွန်တော်ရဲ့အဆိုတော့မဟုတ်ပါဘူးကျွန်တော်တင်ပြရဲ့ဆရာပြောတဲ့အဆိုကတော့ Google ရဲ့ documentary မှာလဲဒီကိစ္စမှာအားနေချက်သိရှိတယ်တခြားမရှင်းပြထားဘူးအရှင်းမြင့်ပါပေးဆိုတဲ့ Android developer တွေကလဲဒီ layout inflator နဲ့ပတ်သက်ပြီး true နဲ့ false နဲ့ parameter ၃ခုမှလေ့နေကြတယ်တဲ့ online မှာအသေးအတန်လိုက်ရှာနေကြတဲ့တရားကိုအဲ့တော့ကျွန်တော်ကတော့ကျွန်တော်ရဲ့ဆရာရဲ့ကျေးဇူးကြောင့်ပဲနားလည်လာခဲ့တယ်မိစုလည်းကျွန်တော်နားလည်အောင်တရားရှင်းပြပေးမယ်ပြတ်အဲ့တော့ကျွန်တော်က view တစ်ခုရလာပြီဒီ view ကဘယ်လိုလဲဒီ view ကဒါပဲလေဘာကြောင့်လဲဒီမှာကျွန်တော်နားထားတာကိုဒီမှာနားမထားရင်ဒီကောင်က view ဖြစ်မှာเนาะဒီမှာနားထားထားတဲ့တော့ကျွန်တော်ကနားနဲ့ anu ara နားနဲ့တိစောက်ခဲ့တယ်မလားအဲ့ကြောင့်မလို့ဒီကောင်ကလောလောဆယ်ဒီ view ကတော့ကျွန်တော်ရဲ့ button view လေးပဲဖြစ်တာဒီ xml file မှာပါတဲ့ button view လေး button root view ဖြစ်သွားတယ်တဲ့အားမဟုတ်ပဲကျွန်တော်နားမထားတဲ့တခြားတန်ဖိုးထားရတာလေတခြားတန်ဖိုးရတာလေဟဲ့ဒီ view ဖြစ်မယ်ကျွန်တော်တို့ရဲ့ဟဲ့ဒီတန်ဖိုးကအဲ့ဒီ view အတွင်းမှာရှိတဲ့ object တစ်ခုတာလေ child element တစ်ခုတာလေဖြစ်နေတယ်โอเคစာပြရအောင်လေ့လာကြလို့ကျွန်တော်အဲ့တော့ layout inflator class မှာကျွန်တော်တို့ကရုံးအင်ဒီကန်တာမှာတင်ခဲ့တာက lf layout inflator object.inflate ဆိုတဲ့ method ကိုခေါ်ပြီးတော့ resource ကိုပေးတယ်ဒါကကျွန်တော် text source ဆိုပြီး text view တွေနဲ့ပြတာတကယ်ကျွန်တော်အခုတွန်းသွားတာကဘာလဲ custom pattern ဆိုတဲ့ layout ပြောနားရပြထားတယ်ဒါမျိုးလည်းရှိတယ်အဲ့တော့နောက်တစ်မျိုးရှိသေးလားရှိရ2မျိုးတော့ရှိတယ်ပါရာမီတာ3ခုယူတာဟုတ်ပြီပါရာမီတာ3ခုမှာဗားရဲ sorry ပါရာမီတာ2ခုပဲကျွန်တော်ခဏပါရာမီတာ2ခုပဲနားမထည့်တော့နားမထည့်ပဲနားထဲမှာနားအစပါတုံးလဲဆို parent id တခုတုံးလိုက်မယ် parent တယောက်ကိုတုံးလိုက်မယ်ပေါ့နော်အဲ့ဒီကိုကျွန်တော်တင်ပေးမယ်အစောမှာကျွန်တော်ဒီမှာနားတုံးခဲ့တာမတုံးမဲ့ parent တခုကိုတုံးမယ်အဲ့တော့ parent ကိုကျွန်တော်တော့တိဆောက်မလာတိဆောက်လဲရတယ်ဖဲတော့မိမတိဆောက်လဲရတယ်အဲ့တော့မိမပဲကျွန်တော်တို့ကနောက်ထပ် linear လေးယောက်လေးတခုတိဆောက်ကြည့်အောင် linear လေးယောက် linear လေးယောက်ဖြစ်ဖြစ်ပါပဲဖြစ်ဖြစ် view of view group အားလုံးမှာဝင်တဲ့ height ကိုထည့်ပေးရမယ်အဲ့တော့ဘောပဲ drop group ချပြီးတော့လုံးစွာခက်ခဲတဲ့ style နဲ့ကျွန်တော်တိဆောက်လိုက်တယ် apply sign ဒီ my line ရဲ့ linear object ကတော့ရှင်းသွားပြီအဲ့ဒါဆိုရင်ကျွန်တော်က save all ချက်လုပ်လိုက်မယ်ဒီမှာကျွန်တော်က orientation ပေးရမယ် oyen orientation ကို vertical ဝဲချက်ပေးရမယ် save ပြောအစောကမိတ်ဆွေတို့ကျွန်တော်ဥပမာပြတော့ဟာမိတ်ဆွေတို့တစ်ချက်တတိထားထားရမှာเนาะကျွန်တော်လောလောဆယ်တော့ဘာမှမပြောခြင်းဘူးဒါပေမဲ့မိတ်ဆွေတို့တတိထားရမှာပတ်တန်လေးက work content ဖြစ်နေအောင်မိတ်ဆွေတို့တွေ့ရလိမ့်မယ်ပတ်တန်လေးက work content ဖြစ်နေတာကိုကျွန်တော်ဒီမှာတစ်ချက်လာပြီးတော့လာပြောင်းမယ်အခြေအနေကိုဘာလို့ပြောင်းမလဲဆိုတော့ပတ်တန်လေးကိုကျွန်တော် match parent လို့ပြောင်းလိုက်မယ်เนาะ match parent ဒီမှာလဲကျွန်တော်က match parent လို့လာပြောင်းထားမယ် save လိုက်မယ် save ပြီးတော့မိတ်ဆွေတို့ကျွန်တော် parent တစ်ချက်လုပ်ပြမယ်ဒါကြားဖြတ်လုပ်ဆောင်ခြင်းလုပ်ငန်းစဉ်တစ်ခုပေါ့အဲ့လုတ်ပြီးရင်ကျွန်တော် DDM mask ကနေမိတ်ဆွေတို့ပြမယ် David Defect Monitor Server Service တင် Okay မပြရင်တော့တစ်ချက်လုတ်လိုက်ပြီ Match parent လာမပန်းအောင်เนาะဘယ်သူ parent ဆိုတာမတွေ့ဘူးဖြစ်နေတူတာဟုတ်တယ်မလားတဲ့ုံနေထဲတာဒီပြောင်းတိကျမှတ်ထားပါဒီ quaha jet ကအတိတ်ကလည်း Match parent ဆိုမဲ့သူ့ကိုကျွန်တော်ကဟိုဘယ်လိုလဲ၄ယောက်ပါရမရှိတော့ကြောင့်အလုပ်လုပ်လို့မရအောင်အဲ့၄ယောက်ပါရနေအရေးအသက်အရင်ကြီးလာတော့မယ်အဲ့တော့ကျွန်တော် linear ၄ယောက်တစ်ခုဒီမှာဒီဆောက်လိုက်တယ်ဘာအတွက်လဲဆိုတော့ဒီ linear ၄ယောက်ဖြစ်တဲ့ my linear ဆိုတဲ့ ID ကိုကျွန်တော်တို့ button ရဲ့ parent ဖြစ်ကျွန်တော်တို့သုံးတော့မှာ parent id ဖြစ်အစောကတင်ခန်းလာမှာကျွန်တော်မသုံးခဲ့ဘူးเนาะနားပဲထားခဲ့တာအဲ့တော့စမယ်ကျွန်တော်တို့မလုပ်မလဲအဲ့ဒီရဲ့ java file မှာမှာ linear layout ကိုလာပြီးတော့လာပေးမယ်ကျွန်တော် line ရဲ့ linear layout ကျွန်တော်တို့ရဲ့ my line ရဲ့ linear object ပဲပေါ့ကဲ
drop ပြီးတော့ linear လေးအောင် import လုပ်ပေးမယ် control shift o ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ကျွန်တော်တို့ရဲ့ main linear ဟာ linear လေးအောင်တစ်ခုဖြစ်ကြအောင်လေးအောင် freedom မယူခင်ပြောမယ်ယူပြီးပြောလဲဘာမှမဖြစ်ဘူးဒါပေမဲ့ကျွန်တော်ဟိုဥသာသူ့လောက်သူ့ linear တကြလောက်ရှင်လို့ ANNE ရဲ့ linear လေးအောင်ပြောရတဲ့ကြည်ရမလွယ်ပါ find view by id r.id. r.id. ပြီးရင် main linear တဲ့ဘယ်ကုန်းအဲ့တော့ကျွန်တော်လေးနီယာလေးအောင်ကိုလည်းရပြီအဲ့ဒီလေးနီယာလေးအောင်ကျွန်တော်ဟာဘာမှတုံးပါနဲ့ဘာမှတုံးပါလဲဆိုတော့မေးကြည့်လို့ရှင်းရှင်းလေးပြောခဲ့ပြီဟဲ့ဒီ layout.inflate layout.object.inflate ဆိုတဲ့ method ထဲမှာရှိတဲ့ parameter နှစ်ခုတည်းကဒုတိယ parameter ဖြစ်တဲ့ parent id ဖြစ်တုံးသွားမှာအဲ့တော့ parent id ကိုကျွန်တော်လာခေါ်တော့မယ်ဘယ်သူလဲ parent က my linear ဖြစ်မယ်လို့ကျွန်တော်ပြောရပြီအဲ့တော့နားနေရာမှာနားမတုံးတော့ဘဲနဲ့ my linear အောင်ဒီနေရာလို့တုံးလိုက်မယ်အဲ့တော့ my linear လို့တုံးလိုက်တာနဲ့ဟိုသူကအဲ့ဒီ button ကဒီထဲမှာရှိတဲ့ button เนาะဒီ custom button ထဲမှာရှိတဲ့ဒီ button ကတာရမီဖြစ်သွားပြီဘယ်သူရဲ့တာရမီလဲအဲ့ဒီ my linear ရဲ့တာရမီ my linear ဆိုတာဘာလဲကျွန်တော်ရဲ့ xml ရှိရဲ့ xml file မှာရှိရဲ့ main dot xml မှာရှိရဲ့ linear layout အဲ့တော့ linear layout ရဲ့တာရမီဖြစ်သွားပြီဆိုတော့အလိုလျောက်ဖြစ်သွားတာကျွန်တော်လာပြီးတော့ဟဲ့မှာထည့်ပေးစရာ add view ဆိုပြီးတော့ add view button နဲ့ထည့်ပေးစရာမလိုတော့ဘူးမလိုတော့ရင်ကျွန်တော် comment ခံလိုက်မယ် comment ခံရင် message ကို save ပြီးတော့ကျွန်တော် PR run လုပ်ပြမယ် PR run မလုပ်ခင်နောက်ဆုံးတစ်ချက်ကျွန်တော်မှာကျင်တာအရင်တစ်ခေါက်ကျွန်တော်တို့ directory center တုန်းက button လေးက match parent ထားလိုက် match parent မဖြစ်ဘူးเนาะခုတော့ကျွန်တော်က match parent ထားလိုက်ပြီဒီမှာလည်းကျွန်တော်တို့က width ကို match parent height ကိုလည်း match parent ထားထားတယ်ဒီခေါက် match parent ဖြစ်မလားလို့ကျွန်တော်တို့ကြည့်ကြမယ်ကြည့်ရင်တော့မိတ်ဆွေတို့အံဩစရာကောင်းတဲ့အချက်ကိုမြင်ရမယ်ကွာဟာချက်ကို Now we go button ကိုကျွန်တော်တို့မှလာပြီးတော့တွေ့နေရပြီ button ကဘာလဲ screen area အပြည့်ကြီးဖြစ်တယ်ကြည့်လိုက်မိတ်ဆွေတို့မှ button နဲ့ဒီတစ်ခုလုံးကမိတ်ဆွေတို့တခြားကြည့်ရင်ဟာရေးရေးလေးမြင်ရတယ်အားလုံးဒါကြီးတစ်ခုလုံး area တစ်ခုလုံး button ဖြစ်သွားတယ်ဘာကြောင့်လဲ There we go good question but difficult to answer no just kidding အဲ့တော့ဖြေဖို့လည်းမခက်ပါဘူးတကယ်တော့ဘာလဲလဲကျွန်တော် my linear ရဲ့ width နဲ့ height ကိုကြည့်ရင် तू က match ပေးရမ်းလေ width က height ကလည်း match ပေးရမ်းလေအခုကျွန်တော်တို့ hairy button လေးကလည်း match ပေးရမ်းသူမိဘအတိုင်းညီမယ်လို့ပြောထားရမှာလားသူမိဘကဘယ်လိုဖြစ်လာပြီလဲလောလောဆယ်အခြေအနေမှာ hairy button လေးရဲ့မိဘက hairy my linear ဖြစ်လာပြီအဲ့ my linear ဖြစ်ပြီဆိုတော့ parent view ကလည်း my linear အဲ့ဒီ my linear ရဲ့လေးရောက် parameter ကျွန်တော်မှာ java ရဲ့ master ui ဆိုပြီးတော့ custom java base xml တိစောက်တဲ့အခါမှာ ui တိစောက်တဲ့အခါမှာတင်ခဲ့ပြီးလေးရောက် parameter လေးရောက် parameter နေကြောင်းအဲ့ဒီလေးရောက် parameter က my linear ရဲ့လေးရောက် parameter ဖြစ်သွားပြီပြီးတော့ hairy viewer root view မဖြစ်တော့ဘူး button လေးကဒီမှာရှိတဲ့ button လေးကဘာကြောင့်လဲ2က hairy linear ရဲ့တာသမီဖြစ်သွားပြီလို့ပြောတဲ့ကြောင်းဒီ my linear ကလည်း hairy view လေးဖြစ်နေပြီ okay ဒီကွာဟာချက်ရှိလာပြီနော်သိချာမှတ်ပါဘာကြောင့်လဲဆိုတော့ကျွန်တော်ကဟဲ့ဒီမှာတော့နားဖြစ်နေတယ် parent id ကနားဖြစ်လို့ကြောင့် hairy related layout ထဲမှာ xml file ထဲမှာရှိတဲ့ button လေးက to view ဖြစ် view ဖြစ်နေတယ် view ဖြစ်နေတယ်အခုကတော့ဒုတိယအဆင့်မှာတော့ကျွန်တော်က parent id ကိုတကယ်ထည့်သုံးလိုက်ပြီသုံးလိုက်တော့ဒီကောင်လေးကဒီ view မဟုတ်တော့ဘူးဘယ်သူက view ဖြစ်သွားလဲဟဲ့ဒီ parent id ရတာလည်းကျွန်တော်တို့လိုချင်တဲ့ hairy view ဖြစ်သွားတယ် good အဲ့ဒါကြောင့်မလို့ parent id ရဲ့ view ရဲ့ဝင်တဲ့ height ပုံမူတည်ပြီးတော့ကျွန်တော်တို့ရဲ့ button လေးရဲ့အရေးဟိုအကျဲအမြင့်လေးကိုချိန်လို့ရပါပြီ။ဒီတော့အဲ့ဒီအာတာချက်ရှိတယ်ဒီကောင်က။အဲ့တော့ဒါပါပဲဘာမှမရှုပ်ပါဘူး။မေဆူနားလည်အောင်ကြီးကြီးကျိုးသားပါ။တကယ်တော့ဘာဖြစ်သွားတာလဲ။ my linear လေးရောက်လာတဲ့ view ဖြစ်သွားတယ်။အဲ့ဒါဒီကောင်ကရောဒီကောင်က my linear လေးရောက်တဲ့ကိုဝင်သွားတယ်။အဲ့ကြောင့်မလို့ my linear လေးရောက်ရဲ့လေးရောက် parameter ဖြစ်တဲ့ဝင်တဲ့ height တို့ကိုကျွန်တော်တို့ကအသုံးပြုပြီးတော့တိစောက်ခွင့်ရတဲ့အတွက်ကြောင့်တကယ်စမ်းတက်တဲ့အခါမှာဟဲ့ဒီလိုပုံစံကျွန်တော်တို့ရဲ့ button လေးက area တစ်ခုလုံးပြည့်နေတော့ပါတယ်။ဘာကြောင့်လဲ match parent ဖြစ်နေတယ်သူရဲ့မိဘဖြစ်တဲ့ linear ကလည်း match parent ပဲလေနော်။အဆုံးကတော့ကျွန်တော်တို့ button ကို match parent ထားတော့မပြည့်လာဘူးမလား။ဘာကြောင့်လဲအဲ့ဒီ button မှာ layout parameter မရှိဘူး view group တွေမှာမှရှိတာလေနော်။ layout parameter အခုရပြီဆိုရင်ကျွန်တော်နောက်တစ်စီကိုဆက်ပြီးလေ့လာကြမယ်။ဟောဟာကျွန်တော်မိစုအသေးတဲ့တခြားတဘောပေါအောင်လို့နော်မကွာတရောင်ရောင်ရှိရင်မဲ့အသေးတန်ကွာပါလေဒီ layout inflator တော့ကဒါတွေက java Android interview question တွေ share ကောင်းတဲ့ question တွေဒါတွေမေးလိုက်ရင်တော်တော်လူကအလုံးမရတော့ဘူး။အဲကြောင့်ဒါမျိုးလေးရလွယ်လွယ်လေးပါတကယ်တော့။အဲတော့ now view ကဘာဖြစ်သွားလဲဒီအချိန်ဒီမှာဆိုရင်ဒီမှာကျွန်တော်က linear ထည့်လိုက်ပြီမလား။ထည့်လိုက်ရင် view က button မဟုတ်တော့ဘူးเนาะဘာဖြစ်သွားလဲ linear လေးရောက်ဖြစ်သွားပြီ။ very nice ။ပြီးရင်ကျွန်တော်ကအဲ့ဒီလေးရောက်ရဲ့အဲ့ဒီလေးရောက် linear လေးရောက်က match parent လောက်ထားတဲ့အတွက်ကြောင့်သူ့ရဲ့ parameter ကဘယ်လိုဖြစ်နေလဲ။ဟဲ့ linear လေးရောက်က match parent ဖြစ်နေပြီမလားအဲ့တော့သူ့ရဲ့လေးရောက် parent ကအဲ့ related လေးရောက်ရဲ့ parent နဲ့တွားတူနေသူကလည်း match parent ပဲလေဒီကောင်ကအမိပါမိမိကဖေဖေကဘာလုပ်လဲမိမိဖေဖေကဟဲ့ related လေးရောက်ဖြစ်နေပြီလေနော်အဲ့တော့လေးရောက် parent ကကြတော့သူနဲ့တွားညီသွားပြီဒါကြောင့်လည်း match parent လောက်ထားလို့လေနော်အမိအတိုင်းအမိအတိုင်းမိဘအတိုင်း
အဲအရွယ်စားလုပ်တယ်လို့ပြောထားတာဟုတ် match ပဲတော့ဆိုအဲ့တော့သူ့ရဲ့မိဘကဘာလို့လဲသူကကောင်းပါပြီအဲ့တော့လေးယောက်ပါရလဲရပြီအဲ့တော့အဲ့လေးယောက်ပါရက related လေးယောက်ရဲ့လေးယောက်ပါရဖြစ်နေပြီဒါအောင်မေးဆိုရှင်းသွားပြီအဲ့တော့ဒါဒီအချိန်မှာဆိုကျွန်တော်တို့တစ်ခုတတိထားမှာ dynamically at view view ကိုအလိုလျောက် dynamically ထည့်ပြီးပြီးသွားပြီကျွန်တော်ဘာမတော့ရတော့လဲမေးဆိုလို့ဒီမှာမြင်တဲ့အတိုင်းပဲကျွန်တော် comment ခံလာတယ် at view ရဲ့ method ဆိုတဲ့ method ကိုသုံးစရာမလိုတော့ဘူး very nice အဲ့တော့နောက်တစ်ဆင့်ရှိတယ်နောက်တစ်ဆင့်ရတော့ကျွန်တော်ကလေယောက် inflator မှာ parameter 3ခုပါလာတယ် r. လေယောက် .taxout တော့ပြရမို့ပါဘူးကျွန်တော်လက်တွေ့တုံးနေတာ custom button ပေါ့အဲ့ဒီလေးယောက်ရဲ့ပြီးတော့သူ့ရဲ့ parent id လေးကျွန်တော်တို့ကပေးထားတယ်ပြီးရင် true လို့သုံးထားတယ်ဒါဘာလို့ပြောရလဲဆိုတော့ဟုတ်ပြီကျွန်တော်တို့ကအဲ့ဒီလေးအောက်လေးကိုသုံးမယ် button ဖြစ်ဖို့အတွက်ဒီလေးအောက်လေးကိုเนาะအာမြင်တာလိုက်ပါမယ်ဒီလေးအောက်လေးကိုသုံးမယ်သူ့ရဲ့မိဘကို parent id ဟဲ့ဒီ linear လေးယောက်ဖြစ်စေမယ်ကျွန်တော် linear လေးယောက်လက်တွေ့မှာသုံးလာတာဟုတ်ဟုတ်မလား linear လေးယောက်ဖြစ်စေမယ်အဲ့ဒီရဲ့လေးယောက်ပါရန်ကိုလည်းကျွန်တော်တို့ယူသုံးမယ်အော် sorry လေးယောက်ပါရန်ဖြစ်လဲယူသုံးမယ်အာဒီဒါဆိုရင်ဒီလေးယောက်ပါတာကဘယ်လိုဖြစ်သွားလဲ view ဖြစ်သွားပြီเนาะပြောချင်တာဒီမှာက view ကဘယ်လိုဖြစ်နေပြီလဲ linear လေးယောက်ဖြစ်နေပြီမလားဒီအချိန်ဒီမှာအဲ့လိုပဲဒီ parent id ကသုံးလိုက်တဲ့အတွက်ကြောင့် parent id ကို true ထားတဲ့အတွက်ကြောင့်ဒီ view ကလည်း parent id ပဲဒါပေမဲ့ကျွန်တော်တို့ကဒီလိုဖြင်းပြရတာအကြောင်းရှိနေတာဒီကောင်တော့သုံးတယ်သူ့ရဲ့မိဘကိုလည်းယူတယ်သူ့ရဲ့မိဘကိုလည်း view ဖြစ်သုံးမယ်လို့ပြောတာအဲ့မဲ့တခါတည်းကျရင်ကျွန်တော်အခြေအနေရှိတယ်ဒီနောက်ဆုံးမှ true မထားဘဲနဲ့ for ထားလိုက်ရင်အဲ့တော့ for ထားလိုက်ရင်ဒီက button လေးမလား button လေးကိုကျွန်တော်ဖန်တီးမယ် view ထဲကိုထည့်မယ်သူ့ရဲ့ parent view ကတော့ဒီ parent id ဖြစ်လိမ့်မယ်ဒါပေမဲ့အဲ့ parent id ရဲ့ view ကိုမသုံးဘဲနဲ့ for ထားလိုက်မယ်ကျွန်တော်ကအဲ့ဒါဆို view နေရာမှာဒီ view နေရာမှာကျွန်တော်တို့ရဲ့ parent id က view တစ်ခုမှဖြစ်တော့ linear လေးယောက်ကဘယ်သူကဖြစ်သွားမလဲ for ထားလိုက်ရင်ဒီကောင်ကဖြစ်သွားလိမ့်မယ်ကျွန်တော်တို့ button လေးကဒါပေမဲ့ဒါဆို parent id ဘာလို့ထည့်နေလဲကျွန်တော်တို့က parent id ကို view နေတဲ့ parameter က parent id ရဲ့၄အောက် parameter ကိုတော့ကျွန်တော်တို့ယူတယ်။အဲဒီကအနှစ်တာလာကွာဟာချက်တခုပဲ။အဲ့လိုယူလိုက်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဆုံးကသူ button ကို၄အောက်ဝတ်တယ်၄အောက်ဟိုက်တယ် match parent ထားလည်းမရအောင်ဒါဆိုရင်ရွာလိုက်မယ်။ရွာတဲ့အပြင် for ထားတဲ့အတွက်ကြောင့်သူကဒီ parent id က view မဟုတ်တဲ့အတွက်ကြောင့်သူ့ကိုတိုက်ရိုက်ခေါ်လို့လည်းရပါတယ်။ဆိုကြပါစို့ကျွန်တော်တို့ကခေါ်ခြင်းတဲ့အခါကျရင်ဟိုမှာဒီအချိန်ဒီမှာကျွန်တော်တို့ခေါ်ခြင်းလဲဆိုဘာလို့ရမလဲကျွန်တော် view လေးကိုပြန်ရှာခြင်းလဲဆို PUTT1 pattern PTN x equal BN x equal to pattern နဲ့ custom fan ဖမ်းမှာဘ ᱹ ဒုစီရတွေရှာအောင်ကျွန်တော် linear လေးရောကမိဘရေးရှိတယ်မိဘစီရတစ်စင်း my line ရဲ့ linear. find view by id ဆိုပြီးတော့ဘ ᱹ ဒုတို့ရှာအောင် sorry find view by id ဆိုပြီးတော့ဘ ᱹ ဒုတို့ရှာအောင် r.id. pattern ရဲ့ id ဖြစ်တဲ့ PTN 1ဆိုပြီးတော့ PUTT1 pattern 1ဆိုပြီးရှာအောင်အဲ့တော့ဘာကြီးကကြားလာခံနေလဲ my linear parent ဖြစ်ကြားလာခံနေတယ်။ဘာကြောင့်ကျွန်တော်တို့ကကြားခံခံလိုက်ရတာလဲ။ကျုံးနားမထားခဲ့ဘူး။ပြီးတော့အဲ့ဒီ parent id ကိုသုံးမယ်လို့ဒီမှာလာပြောထားခဲ့လို့နော်။အဲ့လိုမပြောဘဲနဲ့ကျွန်တော်တို့ကများတကယ်လို့အဲ့ဒီ parent id ကိုမယူဘဲနဲ့သူ့ရဲ့လေးယောက်ပါရန်ကိုပဲယူမယ်ဆိုရင်ကျွန်တော်ကဒီနောက်မှာဘာထည့်ပေးလိုက်ရအောင်လဲ။ for ထည့်ပေးလိုက်ရအောင်လဲ။ဒါဆိုရင်လေးယောက်ပါရန်တော့ယူရဲ။ဒါပေမဲ့ဒီလိုတဆင့်ရှာရမလို့တော့ဘူး။ pattern လေးကိုပုံမှန်လင်းလင်းအေးအေးဆေးဆေးလိုချင်တဲ့အတိုင်းလွယ်လွယ်ကူကူရှာလို့ရတယ်ပေါ့။နော်။တော့ပေါင်မယ်လို့ထင်တယ်တော့မပေါက်လဲကိစ္စမရှိဘူးဆက်ရှင်းအောင်ပါအဲ့တော့ဒီမှာ for ထားလို့ရရဲ့ true ထားလို့ရရဲ့ true ထားရင်ပါတယ်လေ true true ထားရင်တော့ကျွန်တော်တို့အပေါ်ကအတိုင်းပါပဲကျွန်တော်ဒီမှာ parameter နှစ်ခုရဲ့ထည့်ခဲ့တဲ့အတိုင်းပဲနှစ်ခုရဲ့ထည့်မယ်ဒီကောင်အတိုင်းပေါ့ဗျာပြောချင်တာအပေါ်ကနားအတိုင်းတော့မဟုတ်ဘူး parent id ရှိတယ် true parent id ကို view ဖြစ်လဲသုံးမယ်လို့ပြောတယ်အဲ့ဒါဆိုကျွန်တော်တို့ရဲ့ hey div လေးက button လေးမဟုတ်တော့ဘဲနဲ့ဘယ်လိုပြောရမလဲအဲ့ဒီ parent id ပြောရမယ်အဲ့ parent id ရဲ့မှာဒီ button လေးကလာပါနေလိမ့်မယ် okay good ဒါတကယ်ကိုရှင်းတဲ့ကိစ္စပါဗျာဒါပေမဲ့မိတ်ဆွေရှင်းမရှင်းတော့ကျွန်တော်လည်းမသိဘူးကျွန်တော်တတ်နိုင်လို့ကြိုးစားရေးရှင်းပြတာအဲ true မထားဘဲနဲ့ဘာထားလို့ရတယ်လဲ true ထားလိုက်ရင် x = x part of the parent and inflate ဟုတ်ပြီ true ထားလိုက်တဲ့တဘောကဘာလို့ပြောရလဲကျွန်တော်တို့ရဲ့ဟဲ့ x = 5 က path of the parent ဟဲ့မိဘ id ရဲ့အစိတ်ပိုင်းတစ်ခုဖြစ်မယ်အစိတ်ပိုင်းတစ်ခုဖြစ်တာ inflate လုပ်သွားမယ်အဲ့တော့ဒီ view ကဟဲ့ parent id မဟုတ်ဘူးဆိုတဲ့ဘောကိုပြောတာဟဲ့လို့နားထားလိုက်ရင်ပုံမှန်အပေါ်ဆုံးကြည့်လိုက်နားထားလိုက်ရင်တော့ဒီ view ကဟဲ့ဒီကျွန်တော်တို့ရဲ့ button လေးဖြစ်တယ်။နားမထားဘဲနဲ့ parent id ဒုတိယလို့လာထားမယ်ဆိုရင်ဒီ view က parent id ဖြစ်တယ်။ဟဲ့ဒီကျွန်တော်တို့ရဲ့ရှေ့မှာရှိတဲ့ parameter ဖြစ်တယ်။ button လေးရှိတော့ x = 5 ရတော့အဲ့ဒီ parent id ရဲ့အစိတ်ပိုင်းတစ်ခုမျှတာလင်းဖြစ်သွားတယ်။ good အဲ့ဒါဆိုတော့ဒီ parent ရဲ့လေးယောက်ကိုလည်း parent ကိုလည်းသုံးလို့ရတယ်။ view တစ်ခုဖြစ်လဲ parent ကိုယူမယ်။ဒါပေမဲ့ကျွန်တော်တို့က true မထားဘဲနဲ့လာပြီး for ထားခဲ့ခြင်းရောဒီမှာ for ထားလိုက်ရင်တော့ parent ကိုသုံးပြမယ်ဒါပေမဲ့ကျွန်တော်က view တစ်ခုအနေနဲ့မသုံးတော့ဘူး
parent ကိုသုံးမယ် parent ရဲ့၄ယောက်ပါတော့ကိုပဲသုံးပြီးတော့အဲ့ဒီတကယ့် view မှာကြတော့၄တကယ့် view မှာကြတော့ကျွန်တော်တို့ရဲ့ related ၄ယောက်ကိုနှံသုံးမယ်လို့ပြောတာဒီကွာဟာချက်ပဲဒါပဲဒါဆိုရှင်းပြီကုန်ပြီးဝိုင်း၄ယောက်ပါတော့နဲ့ပတ်သက်တာဟုတ်ပြီနော် sorry ၄ယောက်ပါတော့၄ယောက် inflator နဲ့ပတ်သက်တာအားလုံးရှင်းဝိုင်းဒီသုံးခုပဲရှိတာအဲ့တော့ကျွန်တော်အခုတင်ကန်းလာအောင်မရက်လိုက်ခင်ကျွန်တော်တစ်ခုပြောပြရမယ်ကျွန်တော်ကဒီလိုလဲလည်လာပြီးဝိုင်းတဲ့မိတ်ဆွေတို့ဆက်ပြန်ကြည့်မယ်ဆိုတော့ဒီမှာလဲကျွန်တော်တို့ထည့်ကြည့်ပြီးွားရင်ထည့်ကြည့်ရင်လဲ okay ရယ်နော်မိတ်ဆွေတို့ကျွန်တော်လက်တွေ့ပြပေးတယ်ဒီမှာ true နဲ့ကျွန်တော်ထည့်ပြီးတော့ be and run လောက်ပြမယ် true နဲ့okay true နဲ့ထည့်လိုက်တယ်ထည့်လိုက်တော့ဘာပြနေလဲကျွန်တော်တို့ဘာမှမပြနေဘူးဘာဖြစ်လို့လဲကျွန်တော်တို့တစ်ချက်ပြန်ကြည့်ကြည့်အောင်မပြနေတာအကြောင်းရင်းရှိရမယ်ဒီမှာ true လို့ထည့်ထားတယ် pattern လို့ထည့်ထားတယ်အဲ့ဒါဆိုရင် linear လျောက်ထဲမှာကျွန်တော်တို့ pattern အလူလျောက်ဝင်သွားမိလို့ကျွန်တော်ရှင်းပြခဲ့တယ်အဲ့တော့ true ကိုခဏဖြတ်ထားလိုက် true ခဏဖြတ်ပြီးတစ်ချက်ပြန်ရှင်းကြည့်မယ် save မယ် be around တစ်ချက်လုပ်မယ် coupon နဲ့ပဲအဲ့တော့ be around တစ်ချက်လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့က pattern လေးကိုမြင်ရလိမ့်မယ်ဒါမြင်ရတဲ့ pattern ကဘာဖြစ်နေလဲတအားကြီးနေတယ်ဘာကြောင့်လဲသူကအဲ့ဒီရဲ့ linear လေးအောင်ဖြစ်တဲ့ my linear ရဲ့အကျွေးအစားကိုလိုင်းယူထားတာ my linear match background ကိုတော့မိဘစီကနေလိုင်းယူထားတာအဲ့ဒီအချိန်မှာကျွန်တော်ကဒီလိုအခြေအနေတိုင်းပဲဒီမှာလာပြီးတော့TRUV true ကိုတုံးလိုက်ဟုတ်ပြီနော် true လို့တုံးပြီးကျွန်တော်တို့က save လုပ်လိုက်မယ် true လို့တုံးလိုက်ရင်ကျွန်တော်တို့က my linear ကို parent အဖြစ်ယူမယ်လို့ပြောရအောင်နော် be run တစ်ချက်လုပ်ကြည့်မယ် linear mask ကနေကျွန်တော်တက်ပုံကျွန်တော်တက်ပုံရာကြီးပြပေးမယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ button မရှိတော့တာကိုမိတ်ဆွေတို့တွေ့ရနိုင်မယ်လုံးဝ button မရှိတော့ဘူးဒါဘာကြောင့်လဲဆိုတော့ဒီလို true လို့လုပ်လိုက်ရင်တော့ကျွန်တော်တို့က true လို့လုပ်ပြီးဆိုကြတဲ့အကိုဟပ်မှလာပြီးတော့ my linear linear ကိုလာထည့်ပေးကြည့်မယ် okay get save မယ်ပြီးတော့ run ကြည့်မယ် true ဆိုရင်၄ယောက်ပါတော့လည်း my linear ကိုသုံးပါမလားအဲ့တော့မိတ်ဆွေတို့ဟဲ့ဒီတိုင်းပဲကျွန်တော်တို့ button button လေးမပေါ်လာပဲနဲ့ crash ဖြစ်သွားတယ်ခဏလေးကျွန်တော်တစ်ချက်ကြည့်လိုက်မယ်ဘာကြောင့်ဖြစ်ရတာလဲလို့ my linear ကို custom button အောင်တုံးတယ် my linear ကို true ထားလိုက်တယ်အဲ့ true ထားခြင်းကကျွန်တော်တို့ကဘာနဲ့အတူတူပဲလဲဆိုတော့ဟဲ့ linear ၄ယောက်ကို၄ယောက်ပါတော့ view ဖြစ်လဲတုံးမယ်၄ယောက်ပါတော့ဖြစ်လဲ button ရဲ့၄ယောက်ပါတော့ဖြစ်လဲတုံးမယ်လို့ပြောတာအဲ့မှာအခုကကျွန်တော်တို့ crash ဖြစ်နေတယ် crash မဖြစ်အောင်လို့ကျွန်တော်ကအာအောက်မှာတစ်ချက်မိတ်ဆွေကိုလာထည့်ရမယ် save all တစ်ချက်နေမယ် be around တစ်ချက်လုပ်လိုက်မယ် coupon ဖုံးပါမယ်ကျွန်တော်ဖုံးနဲ့လမ်းပြလို့ရအောင်ကြာအဲ့တော့ view ကိုကျွန်တော်လာထည့်လိုက်တော့ဘာဖြစ်သွားလဲမိတ်ဆွေတို့ view ထဲမှာတစ်ခါတည်း linear လေးရောပါပြီးကြဆိုတော့မရပြန်ဘူးမရဘူးဆို crash ဖြစ်သွားတဲ့အတွက်ကြောင့်ဒီဆာမျက်နှာကပြတ်သွားတယ်ကျွန်တော်ဖော်ပြလို့မရအောင်ဖြစ်နေတယ်အဲ့တော့မိတ်ဆွေတို့ဒီမှာ true တုံးကြမလို့ဘောဗျာပြောချင်တာ true တုံးတာကဘာနဲ့တွားတူနေလဲဟဲ့ linear ကိုဒီတိုင်းလာထဲထားရတယ်အတူတူပဲ true နဲ့อ่ะအဲ့တော့ကျွန်တော် false တုံးကြအောင် false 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 လို့တုံးလိုက်ပြီးတော့ဒီမှာ r အောက်မှာเนาะ related layer မှာကျွန်တော် view ကိုလာထဲထားတယ်ဘာကြောင့်လဲဒီ view က false ဖြစ်နေတဲ့အချိန်ကျရင် my linear ကမိဘမဟုတ်တော့ဘူး view ကသူ့ဘက်ကိုခွဲထွက်သွားပြီအဲ့ my linear ရဲ့layer ပါတော့အောင်တုံးမယ်အဲ့တော့ကျွန်တော်တို့မျှော်လင့်လို့ရတာ button လေးကမိလူ view ဖြစ်သွားမယ်အဲ့လိုပဲဒီ button လေးက၄ယောက်ပါတော့ရဲ့ linear လေးရောက်၄ယောက်ပါတော့သုံးပါဖြစ်တော့ match pair ဖြစ်နေလိမ့်မယ်ဒါပေမဲ့ linear လေးရောက်ကိုတော့ view ဖြစ်မသုံးတာရတဲ့အတွက်ကြောင့်အဲ့ဒီ view က button လေးဖြစ်နေပြီးတော့ view ကိုကြိုက်လို့ခေါ်လို့ရတယ်ဒါဆို bian run တစ်ချက်လုပ်ခဲ့တဲ့အခါကျရင်ဒီလိုပုံစံမြင်ရမယ် bian run တစ်ချက်လုပ်ခဏဆောင်ပါ okay button လေးပေါ်လာမယ်ဆိုတွေ့ရတယ် bian run good rotate လုပ်လိုက်ရင်ဟာမှာ button လေးတစ်ခုပေါ်လာဟုတ်အလုံးပတန်ဝကြီးကြီးနေရတာအောင်ကျွန်တော်ပြောတော့ကြတော့ my linear လေးရောက် view ဖြစ်မယူဘူးဆိုမယူဘူးဆိုရင်မဲ့သူ့ရဲ့၄ယောက်ပါတော့တော့ယူပါလေနော်၄ယောက်ပါတော့ဖြစ်တဲ့ win နဲ့ high ကိုတော့ကျွန်တော်ယူလိုက်တယ် view တစ်ခုဖြစ်တာမယူတာအဲ့လိုမယူတဲ့အတွက်ကြောင့်နောက်ပိုင်းအတာချက်တရားကျွန်တော် view ကိုတိုင်းတိုင်း shuffle လို့ရသွားပြီ view ကို shuffle တဲ့ခါမှာ my linear လေးရောက်တစ်ဆင့် shuffle ပြရမလို့ true ဆိုရင်တော့ true မတုံးပါနဲ့ true စကျွန်တော်ဘာတုံးလို့ရလဲ true ဒီလိုလုပ်လိုက်တာနဲ့ဒီလိုပေါ့ဒီလိုပြ true လို့ရေးတာနဲ့ကျွန်တော်ဒါကို copy ကူးပြမယ်ဒီလိုရေးတာ ਨੇ အတူတူပဲခုလိုအမားပြနေလိမ့်မယ်နှစ်ချောင်းတွားရင်းနေလို့ဒီလိုရေးလိုက်တာ ਨੇ အတူတူပဲအဲเนาะဒီလိုအဆင့်ရေးတာ ਨੇ ပေါ်က true လို့ရေးတာ ਨੇ အတူတူပဲအဲ့တော့ကျွန်တော်ဒီလိုပဲရေးဒါ true ကိုထည့်တုံးမနေနဲ့ okay false ဆိုရင်တော့ကျွန်တော်မဖြစ်မနေထည့်ရမယ်သူကFANC for false ဆိုရင်အခြေအနေကပြောင်းသွားပြီကျွန်တော်တို့ကဒီကောင်က root view ဖြစ်သွားပြီဒီကောင်ရဲ့ parent ကိုပဲယူတယ်တကယ်တုံးနေဟိုဥစား view ဖြစ်တော့မယူတော့ဘူးဒီ view လေးကကျွန်တော် button လေးဖြစ်နေတယ်ဒါပါပဲဒီတင်ကန်းသားနောက်ဆုံးတစ်ချိန်ပြောပြမယ်ပြင်ရက်လိုက်မယ်၃မျိုးရှိပါတယ်ပထမတစ်မျိုးကကျွန်တော်တို့ parent id ကိုနားထားပြီးသုံးတဲ့ကောင်နားထားလိုက်ပြီးဆိုတာနဲ့ကျွန်တော်တို့မျှော်လင့်ထားတဲ့ဖြစ်လာတဲ့အမှလေယောက် inflator ဖန်တီးပေးလိုက်တဲ့လေယောက် inflator inflator inflate ဆိုတဲ့ method ကိုသုံးပြီးဖန်တီးပေးလိုက်တဲ့ view object လေးဖြစ်တဲ့ဒီ view လေးကဘယ်လိုဖြစ်နေမလဲဒီလေယောက်ကျွန်တော်တို့ရဲ့ text လေယောက်တော့မဟုတ် button လေယောက်လေးဖြစ်နေလိမ့်မယ်ကျွန်တော်တို့ button လေးဖြစ်နေလိမ့်မယ်ဒါကြောင့်လဲသူ့ရဲ့ parent ကိုနားထားထားတဲ့အတွက်ကြောင့်ဒီတော့အဲဒါ parent မရှိဘူးပေါ့
ဒါမှမဟုတ်လည်းကျွန်တော်ကဒုတိယနည်းကိုသုံးမယ်ဆိုပြီးတော့ parent id ကိုထည့်သုံးလိုက်တဲ့နားမထားပဲနဲ့အဲဒါဆိုရင်ဒီ view ကဘယ်လိုဖြစ်သွားမလဲအဲ့ဒီ parent လာဖြစ်သွားလိမ့်မယ်ကြည့်နော်ဒီ parent ဖြစ်သွားလိမ့်မယ်ပြီးတော့လေးရောက် parameter width height ကလည်း parent ရဲ့ width height အတိုင်းပဲကျွန်တော်တို့ button လေးရရှိနေမယ်ဘာကြောင့်လဲအဲ့ဒီ button လေးက part of the parent layer parent ရဲ့အစိတ်ပိုင်းတစ်ခုဖြစ်နေတဲ့အတွက်ကြောင့်ဒီ view ကကျွန်တော် button လေးမဟုတ်တော့ဘူး parent ဖြစ်သွားပြီကြည့်တရားအနေနဲ့ကျွန်တော်ရှင်းပြကြင်တာ for true ထည့်ရင် oh sorry အဲမှာ true ထည့်ထားတာကဘာနဲ့အတူတူပဲလဲ true ထည့်ပြီးရတာ hey လို့ parent id ထည့်ပြီးရတာ ਨੇ အတူတူပဲအဲ့တော့ကျွန်တော်ဒီကောင်ကိုဟိုအာယုံမဆိုင်နေတော့အာယုံဆိုင်ရမှာ for ထည့်ပြီးရတဲ့အချိန်ကြတယ် for ထည့်ရင်ဘာဖြစ်လဲဘာဖြစ်လဲဆိုတော့ကျွန်တော်နောက်ဆုံးတစ်ချိန်တွေ့ချာလေးရှင်းပြမယ် parent id ရဲ့၄ယောက် parent ကိုယူမယ်၄ယောက် parent ကိုယူပြီး view ဖြစ်မယူဘူးမှာ for ထားလိုက်တဲ့အတွက်ကြောင့်အဲ့တော့ parent id ပေါ်လာတယ် parent id ရဲ့ width နဲ့ height ကိုဒီကောင်အောင်ထားပေးလိုက်မယ်ကျွန်တော်ရဲ့ button ကိုအဲ့မှာကျွန်တော် button ရဲ့ width နဲ့ height ကိုချိန်လို့ရတယ် horizontal နဲ့ vertical တွေအကုန်ချိန်လို့ရပြီချိန်ပြရရင်တကယ်တမ်း view ကကြတော့ကျွန်တော်တို့ရဲ့ button view လေးပဲဒီကောင်လေးပဲဖြစ်နေလိမ့်မယ်အဲဟုတ်ပြီနော် form ထားခဲ့ရင်နော်ဒီကောင်ကြီးဖြစ်နေမှာဒါပါပဲကျေးဇူးများတင်ပါတယ် wifi ကိုလာပါ gorumedia.com ပါတကယ်တမ်းလက်တွေ့သုံးတဲ့ခါကျရင်ကျွန်တော်တို့ base adapter နဲ့တွေ့တော့မှာအခြား class ကနေပြီး inflate လုပ်ပေးပါ